ခုကျွန်တော်တို့ပြုပြင်နေတဲ့ဖုန်းက Huawei Nova 3i ဖြစ်ပါတယ်ပြဿနာကတော့ကျွန်တော်ဒီ power ဖွင့်လိုက်ရင် LCD ကဖြူနေတာပေါ့နော် LCD ဖြူပြီးအစင်းကြောင်းနေထားဒီလိုလေးဖြစ်နေပါတယ် Nova 3i ဖြစ်ပါတယ်အခုဒီပြဿနာလေးကိုကျွန်တော်တို့ပြုပြင်ပြသပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါအခုဒီပြဿနာရဲ့အဓိကအချက်ကတော့ကျွန်တော်တို့ဒီ LCD ဖြူရတဲ့အဓိကအကြောင်းအချက်ဒီပိုးပြောက်တာကြောင့်မဟုတ်ပဲကျွန်တော်တို့ data လမ်းကြောင်းတွေတစ်ခုခုလမ်းကြောင်းပြတ်နေတာမျိုးတွေကြောင့်လမ်းကြောင်းအဆက်အသွယ်ရှိတာမျိုးကြောင့်ဖြစ်နေပါတယ်ပိုးပြောက်နေတာဆိုရင်တော့ကျွန်တော် LCD ကြောင့်လုံးဝပေါ်မှာမဟုတ်ပါဘူးခင်ဗျကျွန်တော်ဒီ LCD ပေါ်နေတယ်ဆိုကြရပို့လမ်းကြောင်းတွေကောင်းနေရလို့ကျွန်တော်တို့ယူဆထားလို့ရပါမယ်အဲ့အတွက်ကျွန်တော် data လမ်းကြောင်းတွေရဲ့ impedance အောင်တာကိုလိုက်တိုင်းကြည့်ပါမယ်လိုက်တိုင်းပါမယ်ကျွန်တော်ဒီ transformer အစားသုံးထားတဲ့ဒီ zero resistor လေးတွေကိုကျွန်တော်ဒီ impedance ကိုလိုက်တိုင်းကြည့်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ဒီ impedance အောင်တန်ဖို့မပြပါဘူး impedance အောင်တန်ဖို့မပြပါဘူးအမှန်တော့ပုံမှန်ကျွန်တော်တို့ဒီမှာသုံးထားတဲ့ဒီ resistor တွေရဲ့ပုံမှန်တိုင်းလိုက်တန်ဖိုးတွေအကုန်လုံး impedance အောင်တန်ဖိုးတွေကတူညီလူနီးပါဖြစ်နေရပါမယ်ကျွန်တော်ဒီမှာ impedance အောင်တန်ဖိုးလာပြခြင်းမရှိပါဘူးဒီလမ်းကြောင်းပြတ်နေတာမျိုးဖြစ်နိုင်ပါတယ်ဒီလမ်းကြောင်းရဲ့ကျွန်တော်တို့ဆက်တွေကျွန်တော်ရှာကြအောင်ပုံမှန်တော့ကျွန်တော်ဒီလမ်းကြောင်း data လမ်းကြောင်းဒီ CPU ထဲသွားတာဖြစ်ပါတယ်အဲ့တော့တခြားပဲရောက်တယ်လဲဘာတွေခန္ဓာလေးလဲဆိုတာကျွန်တော်တို့ဒီ point to point diagram လေးတစ်ချက်ကြည့်ပြီးမှဆုံးဖြတ်ပါမယ်ဟုတ်ပါပြီကျွန်တော်တို့ဒီပထမဆုံး point to point connection လေးကိုတစ်ချက်စစ်ကြည့်ပါမယ်ခုနကကျွန်တော်တို့ impedance အောင်တာဖို့ပျောက်နေတဲ့နှုတ်ကဘယ်ကိုတွားလဲဆိုတာကျွန်တော်အရင်ဆုံးသိအောင်လုပ်ပါမယ်စာပဲတွေ့ကြုံရှိတဲ့လူအနေနဲ့ကတော့ကျွန်တော် TV ကြောင့်ဖြစ်မှာပါအဲဒီလမ်းကြောင်းတွေကျွန်တော်က CPU ရောက်ပါတယ်အဲ့တော့တေချာလားကျွန်တော်သိချင်တယ်မသိတဲ့တို့တွေအတွက်လည်းကြည့်ချင်တယ်ဆိုရင်ကျွန်တော်ဒီ point to point ကနေကြည့်လို့ရပါတယ်ဟုတ်ကျွန်တော်တို့အခုဒီ point to point ထဲကိုတွားပါမယ် point to point layout ဒီ Huawei ထဲဝင်ပါမယ်Huawei Nova 3i ကဲပါခုနကျွန်တော်တို့ပြောင်းနေတဲ့ point ကဒီနားလေးမှာဖြစ်ပါတယ်ခုဒီမှာကျွန်တော်တို့ဂျန်တဲ့အကောင်တွေမှာ impedance တန်ဖိုးတိုင်းကြည့်တော့အကောင်လုံးအတူတူဖြစ်နေပြီဒီတငုတ်မှာကျွန်တော် impedance တန်ဖိုးကမားနေပါနောက်တစ်ခါဒီကောင်ဒီ resistor လေးရဲ့တန်ဖိုးကလည်း0 ohm ရှိပါတယ်အခုကျွန်တော်တို့ဒီမှာတိုင်းကြည့်တဲ့အခါကျတော့ impedance တန်ဖိုးပျောက်နေပါတယ်အဲ့တော့ဒီငုတ်ဒီ PIC နဲ့ချိန်နေလဲဆိုတော့ကျွန်တော်နှိပ်ကြည့်ပါမယ်ဒီပါကျွန်တော်ဒီမှာ CPU နဲ့ချိန်ထားတာကိုကျွန်တော်တွေ့ရပါတယ်ဒီပါဒါဆိုကျွန်တော်အဖြေတွေ့တော့ပါပြီဒါဆိုတော့ကျွန်တော်ဒီ CPU ကို reball ဒါမှမဟုတ်ရင်reball လေးရင်လောက်ကြည့်ပါမယ်reball လောက်ကြည့်လို့မှမရရင်တော့ကျွန်တော်ဒီ CPU ချိန်မိဖို့အတွက်ကျွန်တော်တို့စူးစမ်းကြည့်ရပါမယ်လောလောဆယ်ကျွန်တော်ဒီ CPU reball ရင်လောက်ကြည့်ပါမယ်
hang with don't like what you. I don't give a fuck. Y'all can suck my dick. I'm making pesetas while they're talking shit. Nah, I don't give a fuck. Don't waste my time for this.